ပြောတာပေါ့နော်အဲ့လိုမျိုးကြတော့ဟိုသူ့အတွက်အမြဲတမ်းဂုဏ်ယူတယ်အဲသူ့တခါတလေကြရင်ပြောတယ်အဲ့လိုတချို့ပွဲတွေသွားလို့ရှိရင်လေအဲ့လိုတချို့အဲ့လို artist ကို senior တွေနဲ့အဲသူနဲ့ရှင်ဆိုတဲ့အခါမျိုးအဲ့လိုဘယ်လိုရှင်ဆိုတာတော့မဟုတ်ပါဘူးသူဆိုရတယ်ဆိုတဲ့အခါမျိုးကြရင်သူ့ပြောပြငါလိုအဲ့ဒီလိုအချိန်မျိုးရရင်ငါနဲ့အရန်ဂုဏ်ယူတာလေသူ့အဲ့လိုပြောပြဖြစ်တယ်အမြဲတမ်းကတော့မိခုတို့ကတူတူရှိပြတာများပါတယ်ဥမာသူကိစ္စပဲဖြစ်ဖြစ်မိခုကိစ္စဆိုရင်လည်းဟိုတော်များတော့သူလိုက်ပါတယ်ဟိုမိခုကအဲ့လိုမျိုးမိခုကျတော့ကို့ဘာသာကိုတယောက်တည်းလှုပ်ရတာပူကြိုက်တဲ့အခါကျတော့သူ့တိတ်မခေါ်ဖြစ်ဘူးပေါ့နော်အဲ့လိုမျိုးပါမိခုတို့ကကျတော့ဟိုကလေဘယ်လိုပြောမလဲအဒီပေါင်းလာတဲ့တက်တန်းလည်းအချိန်ကြီးလည်းတော်ကြာပြီဆိုတော့လေဟိုတငယ်ချင်းနေဆိုတာအထက်ပေါ့နော်ဒစိမ့်နေဆိုပေမဲ့လည်းမောင်နှမလိုမျိုးဖြစ်နေတာပေါ့နော်ဟိုညီမဆက်ဆံရေးမျိုးတွေဖြစ်နေတာပေါ့ဟုတ်မိဘူးကကြတော့လေအဲ့လိုမိဘူးလုံနေတဲ့ဟာကကြတော့အာမိဘူးကြတော့ကိုလှုပ်ချင်တာကိုပဲကိုလှုပ်တာမျိုးဆိုတော့အဲ့လိုမိဘူးအောင်မြင်မှုဆိုတာထက်လှုပ်ချင်တာတွေလုံနေတဲ့အခါကျတော့ဟိုကြက်ကန်ဆာအိုတိုဘီအောင်မြင်ခြင်းလဲအောင်မြင်သွားမှာပေါ့နော်မိဘူးကကြတော့ဟိုကိုစိတ်ထဲမှာကိုပေါ်လာတဲ့ကွာအဥမာတချင်းဆိုလို့ရှိရင်လဲဥမာပေါ့ဖို့ဆိုတဲ့ဟာမျိုးတွေထက်မိဘူးစိတ်ထဲမှာအဲမိဘူးအစဉ်ပြေတဲ့ဟာမျိုးပဲရွေးပြီးတော့လောက်တာဆိုတော့လေဟိုကိုပေါက်ဖို့မပေါက်ဖို့တဲ့ပေါ့နော်သူကကြတော့ဟိုအစကလေးရလေဟိုကိုထက်လည်းအများကြီးနာမည်လည်းရှိထားပြီးသားအာပြီးလို့ရှိရင်ဘယ်လိုပြောမလဲဟိုခရီးတစ်ခုတည်းရောက်နေပြီးသားလူတစ်ယောက်ဆိုတော့ဟိုသူ့ကိုပို့ပြီးတော့ support ပေးရပေးဖြစ်တာပိုများတယ်ပေါ့နော်ဟိုမိဘူးဟိုမိဘူးတို့အနေနဲ့ဆိုလို့ရှိရင်သူ့ကိုအများကြီးအာဘယ်လိုပြောရမလဲငွေအားတွေတခြားဟိုအများကြီး support တော့မလုပ်နိုင်ပါဘူးကိုသူ့အပေါ်မှာဘာလုပ်ပေးနိုင်လဲဆိုတဲ့ဟာလေးပေါ့နော်ကိုလုပ်ပေးနိုင်တဲ့ band လေးတော့လုပ်ပေးဖြစ်တယ်ဟုတ်ဟုတ်ပါလေဘယ်လိုလို့အောင်မြင်နေတာကိုမြင်ရတဲ့ခံစားချက်ကဘယ်လိုမျိုးလဲရှိလဲ။အံပြောတာပေါ့နော်အဲ့လိုမျိုးကြတော့ဟိုသူ့အတွက်အမြဲတမ်းဂုဏ်ယူတယ်။အဲသူ့တခါလေကြရပြောတယ်အဲ့လိုတချို့ပွဲတွေသွားလို့ရှိရင်လေအဲ့လိုတချို့အဲ့လို artist ကို senior တွေနဲ့အတူနဲ့ရှင်ဆိုတဲ့အခါမျိုးအဲ့လိုဘယ်လိုရှင်ဆိုတာတော့မဟုတ်ပါဘူးတူတူဆိုရတယ်ဆိုတဲ့အခါမျိုးကြရင်သူ့ပြောပြငါလိုဒီလိုအချိန်မျိုးရရင်ငါနဲ့အရန်ဂုဏ်ယူတာလေသူ့အဲ့လိုပြောပြဖြစ်တယ်။ DJ ကမိဖူဟိုကလောက်ကလောက်ဖြစ်တာဒီတကြံပေါ့နော်တကြံမတိုင်ငယ်လောက်ကလေးကလောက်ဖြစ်တာဒါပေမဲ့ဒီ officially အနေနဲ့အဲ DJ လောက်ပါတယ်ဆိုပြီးတော့မကြေညာဖြစ်တာပေါ့နော်မကြေညာဖြစ်ဘူးဆိုတော့လည်းဟိုမိဖူးဘက်မှာကြတော့လေအတွေ့အကြုံပိုင်းနေတခြားပညာပိုင်းနေလေလိုအပ်တာတွေလည်းရှိကောင်းရှိမှာပေါ့နော်အဲ့ဒါဥမာဟိုကိုကထင်ထင်ရှားရှားအရင် DJ ဥပါဆိုပြီးတော့လေဟိုခြေစုံပြစ်ပြီးတော့မဝင်ကျင်သေးတာလည်းပါပေါ့နော်အခုတော့မိဖူးဒီအတွေ့အကြုံရအောင်ဒီဘားတစ်ခုမှာဒီ Midnight Horizon ဆိုတဲ့ဘားမှာမိဖူး in house DJ အနေနဲ့ဝင်လုပ်နေတယ်အမှမိဖူးတနင်္ဂနွေနေ့တိုင်းမိဖူး DJ ဖွင့်နေပေါ့နော်ဟုတ်ဘလို့ကြောင့်ဝါသနာပါသွားလဲ DJ မိဖူးအရင်ဝါသနာပါတယ်မိဖူးက DJ မှမဟုတ်ဘူးဒီ music နဲ့ပတ်သက်တာတော်တော်များများမိဖူးဝါသနာပါတယ်အဲဒီပုံမှန်ဆိုလို့ရှိရင် guitar တီးတတ်တယ်အဲပြီးလို့ရှိရင် music produce အပိုင်းပေါ့နော် music producer မိဖူးတို့ဒီအဲ fruity နဲ့တချင်းဖန်တီးတဲ့အပိုင်းပေါ့နော်အဲ့ဒါဆိုလို့ရှိရင်မိဖူးကိုယ်တိုင်တချင်းတီးတတ်တယ်ဒါကဟိုအရင်ကတည်းကဟိုဝါသနာပါလို့ဆိုပြီးကိုယ့်ဘာသာကိုလေ့လာခဲ့အရာပေါ့နော်အရန်ကြီးဒါဟိုတချင်းတီးစားတဲ့လူအနေနဲ့မရက်တီးဖြစ်တယ်မိဖူးကိုယ့်တချင်းနေဆိုကိုတီးဖြစ်တယ်အဲတချို့အဲတချို့တငယ်ချင်းအလိုကိုအခြေကိုစောင့်နိုင်တဲ့တငယ်ချင်းတွေအတိတွေရှိတယ်ဆိုလို့ရှိရင်လည်းဒီပေးဖြစ်တယ်ဟိုအတီးသမားတယောက်နေနေတော့ဟိုမရက်တီးဖြစ်တာပေါ့နော်ကိုယ့်တချင်းကိုတီးဖြစ်တာလေးရှိတယ်မိဖူးတချင်းထဲမှာဆိုလို့ရှိရင်ဒီနောက်ဆုံးထွက်လာတဲ့ second chance ဆိုရင်မိဖူးကိုယ်တိုင်တီးထားတာအဲ့လိုမျိုးသိချင်နားထောင်ကြည့်လို့ရရပါပေါ့နော်ဟုတ်အမှန်တော့နာမည်ကပြောင်းချင်တယ်ဒါပေမဲ့မိဖူးကကြတော့လို့မြင်လိုက်လို့ရှိရင်ကွာမိဖူးနေနဲ့ပဲတိနေတဲ့အခါကျတော့လေတခြားနာမည်တစ်ခုပြောင်းဖို့ကြတော့ဟိုဟာအစ်တစ်ခုအနေနဲ့သွားပြီးတော့လေဟိုမလုချင်တော့ဘူးပြီးတော့အခုမြင်လိုက်လို့ရှိရင်လေတခြားနာမည်အစ်စ်ကိုခေါ်ဖို့ဆိုတာထက်မိဖူးလို့ဆိုပြီးတော့ပဲမြင်ကြရမျိုးဆိုတော့လေအဲ့လိုပဲလှုပ်ဖြစ်လိုက်တာပေါ့ဟုတ်တချင်းကအမှန်တော့မိဖူးကတချင်းမိဖူးဆိုပြီးသားလှုပ်ပြီးသားအလုံးmusic video ရိုက်ပြင်ထွက်လို့ရတဲ့တချင်းအပုတ်15ပုတ်လောက်ရှိရတယ်။ဒါပေမဲ့မိဖူးအဲ့လိုတချင်းမရိုက်ဖြစ်တာပေါ့နော်။တချင်းမရိုက်ဖြစ်ဘူးဆိုတော့မိဖူးဒီဘက်မှာလည်းဟိုမိဖူးတို့ကိုတခြားပိုင်းတွေရှိနေခါကျတော့တချင်းရိုက်တဲ့ဘက်ကိုအားမထည့်ဖြစ်တာပေါ့။ဟိုဘယ်လိုပြောရမလဲ။အတွေ့အကြုံငဲသေးပေမဲ့မိဖူးရဲ့ခြေဟာဘယ်လိုမျိုးလေးရှိလဲပေါ့။အာအဲ့လိုမျိုးတော့မိဖူးသတ်မှတ်ပြီးတော့လှုပ်ထားတာမျိုးတော့မရှိဘူးပေါ့နော်။လှုပ်ထားတာမျိုးမရှိဘူးဆိုတာကအဲ့လိုသွားပြီးလှုပ်လိုက်ဖို့ကိုလည်းကိုမိဖူးဆိုလို့ရှိရင်ကိုယ်ကပြောရလို့ရှိရင် DJ ဆိုပြီးတော့စပြီးတော့လှုပ်တာအလုံးစုံရှိ4လ5လပဲရှိအောင်ပါကွာအဲ့လိုအချိန်ကာလအတွင်းမှာငါ့ကိုတော့ဂျေးဘလောက်နဲ့ခေါ်ပါဆိုပြီးတော့မတတ်မှတ်ချင်သေးဘူးဒီအမှုပညာဂျေးဆိုတာကကြတော့ကိုမိဖူးရဲ့နောက်ကိုလိုက်လာမယ်လို့ကမိဖူးထင်တာပေါ့နော်အရင်ကိုကတတ်မှတ်လိုက်ရင်ကြတော့အဲမိဖူးမသိတဲ့လူနေနဲ့လေနင်ကဘာကြီးလဲဆိုတာမျိုးဖြစ်မှာပေါ့နော်အဲ့လိုမျိုးမိဖူးတတ်မှတ်ပြီးတော့နေရလည်းမကြိုက်ဘူးအဲဘယ်လိုပြောမလဲကိုဘာသာကိုဒါလေဟိုကံနေစမ်းနေတက်လာတဲ့အချိန်ကွာဒါတဖြည်းဖြည်းနဲ့တော့လေ
ကျင်းမြင့်တဲ့ artist လည်းဖြစ်ခြင်းဖြစ်သွားမှာပေါ့နော်အဲ့လိုမျိုးပဲတွေးထားတယ်အခုအနေထားဆိုရင်တော့ကိုလာခေါ်တဲ့လူရှင်သူတို့ဘလောက်အဲကိုယူနေကြမျိုးအရှင်းဆိုတဲ့အပိုင်းမှာဆိုကိုယူနေကြဟာမျိုးရှိရဲ့အဲဆိုရင်အဲဘလောက်ဆိုရင်အဆင်ပြေတယ်အဲ့လိုမျိုးအဆင်ပြေအောင်လုပ်ပေးလိုက်တာပုံများတယ်အဲ့လိုတတ်မဲ့ဟိုဟာလောက်ပါဒီဟာလောက်ပါဆိုပြီးတော့အဲ့လိုတော့မတတ်မှတ်ထားပါဘူးဟုတ်မိဖူးကဒီ in house နေနေဆိုတော့ဒီ in house DJ အနေနဲ့ in house DJ တော်တော်များများကြတော့ဟိုအဲ့လောက်ကြီးပတ်ဆံရကြတာမျိုးမရှိဘူးပေါ့နော်အဓိကအတွေ့အကြုံရဖို့အဲဒီပိုပွဲလေးတွေဖြစ်နေတယ်ဆိုတာမျိုးလေးပဲပေါ့နော်ဟိုလိုမျိုးကြီးကြီးအနေနဲ့တတ်မှတ်ထားတဲ့ artist မျိုးတော့လည်းမဟုတ်သေးပါဘူးဟုတ်ဟုတ်အဲ့တော့တချို့လေဒါ30 50 ရကြတယ်ဆိုတဲ့ဟာရောတကယ်လို့တကယ်လားပေါ့เนาะအဲရအကောင်လည်းရနိုင်ပါတယ်ဘာလို့လဲဆိုတော့သူတို့မှလည်းသူတို့တခြားအပိုင်းကနေရထားတဲ့နာမည်လေးတွေလည်းရှိနေရှိမှာပေါ့เนาะတချို့ဆိုလို့ရှိရင်တချို့အရန်နာမည်ကြီးရဲ့ DJ လည်းရှိရဲအဲ့လို DJ မျိုးတွေဆိုလို့ရှိရင်အရန်ပါဖက်ဖြစ်တာကွာရုပ်ရည်ပိုင်းဆိုင်ရာအစဟိုခန္ဓာကိုယ်ပိုင်းဆိုင်ရာအစဟိုသူတို့ယူတယ်ဆိုတော့ကြေးလောက်နဲ့အဲတန်ရတန်ကြီးသူတို့ပြန်ပေးနိုင်ကြတဲ့ artist တွေဖြစ်မယ်ထင်ပါတယ်အဲ့လိုကြောင့်မို့လဲတတ်မှတ်ကြတာထင်ပါတယ်ဘာလို့လဲဆိုတော့မိဖူးကြတော့အဲ့လိုကိုအရန်လည်းဟိုဘယ်လိုပြောမလဲပါဖက်ဖြစ်တယ်လို့လည်းခါမှလည်းမခံစားမိတဲ့လူတွေမှာပါတဲ့ခါကြတော့လေဟိုဒီမိဘူးဆိုရင်ရုပ်ရည်ပိုင်းဆိုတာအတက်နိုင်ဆုံးတော့ဟိုပွဲနဲ့လိုက်ဖောက်အောင်ဝတ်တယ်ပွဲသွားရင်တော့ပွဲနဲ့လိုက်ဖောက်အောင်ဝတ်တယ်ဟိုဘယ်လိုပြောမလဲကိုငှားလို့မျက်နှာမငယ်ရအောင်တော့အများတန်းတော့စ조사ပြီးတော့နေဖြစ်တယ်ပေါ့နော်ဟိုဒါပေမဲ့လည်းလူတွေရဲ့ဟိုလူတွေစီကဒီကြိုက်တာတွေမကြိုက်တာတွေအဲသိရမလားဟိုဒီလူတွေချစ်ခင်မှုအဲ့လိုမျိုးဟိုကိုချစ်တယ်မချစ်ဘူးတွေကြိုက်တယ်မကြိုက်ဘူးတွေဆိုတာကြတော့လေအာကိုကတော့အကောင်းဆုံးလုပ်တယ်ဆိုပေမဲ့လေကွာဟိုကိုရဲ့ကံစမ်းအရာတွေကရှိသေးတဲ့အခါကျတော့အရန်ကြီးဘယ်လိုပြောမလဲအဲ့ဒီဘတ်ကြီးကိုတော့အရန်ကြီးတော့ဟိုလိုက်မလိုက်ဖြစ်ဘူးပေါ့နော်ဘူးအတက်နိုင်ဆုံးဘူးပွဲသွားပြီဆိုလို့ရှင်ကိုဘက်က performance အကောင်းဆုံးရအောင်လုပ်တယ်အဲ့မှာ DJ ဆိုရင်လည်း DJ ဘိုင်းမှာကိုဘလောက် performance လုပ်နိုင်လဲအဲကိုဘလိုသရှင်မျိုးတွေဖွင့်နိုင်လဲအဲ့လိုမျိုးပဲအများသောအားဖြင့် art site ဖြစ်တယ်ဟုတ်